အခန်း1သာသနာတော်အရေးလျှောက်ထားတောင်းဆိုလွာတင်ခြင်းတို့ဆက်ကပ်ပါယံဥက္ကဋ္ဌဆရာတော်နိုင်ငံတော်တန်ခတ်မဟာနာယကအဖွဲ့စပူဒီပကျောင်းဆောင်ကဘာအေးကုန်းကြီးရန်ကုန်မြို့နေ့စွဲ1343ခုနှစ်ဥတကူလပြည့်ကျော်3ရက်1982ခုနှစ်ဧပြီလ22ရက်အကြောင်းအရာသာသနာတော်အရေးလျှောက်ထားတောင်းဆိုလွာပါဗျာမြန်မာနိုင်ငံတန်ခတ်အဖွဲ့အစည်းဝိနည်းဓမ္မကံမှုခင်ဆုံးဖြတ်ရေးလှုပ်ထုံးအပိုက်60အရာသာသနာတော်ဤဓမ္မကံအညစ်အကြေးများကိုဖယ်ရှားတုတ်တင်ပေးရန်တောင်းဆိုလျှောက်ထားအပ်ပါသည်ဗျာဤသာသနာတော်အရေးလျှောက်ထားတောင်းဆိုလွာမိတ္တူများကိုဖယားတပည့်တော်တို့နေရာရက်ွက်ကြီးရွာအုပ်စုတန်ခါနာယကအဖွဲ့များမြို့နယ်တန်ခါနာယကအဖွဲ့များတိုင်းတန်ခါနာယကအဖွဲ့များပြပမလက်လှမ်းမိသည်များထေရဝါဒတန်ခါအဖွဲ့များနှင့်နိုင်ငံတော်အာဏာပိုင်အဖွဲ့အစည်းများသို့ပေးပို့ပါသည်ဗျာဏိဒံသာသနာတော်အရေးလျှောက်ထားတောင်းဆိုလွာတင်ပြရခြင်းဤရည်ရွယ်ချက်ဘုရားတပည့်တော်တို့ဤသာသနာတော်အရေးလျှောက်ထားတောင်းဆိုလွာကိုမလျှောက်ထားမီဏိဒံအဖြစ်လျှောက်ထားရခြင်းဤအကြောင်းနှင့်လျှောက်ထားသူဘုရားတပည့်တော်တို့ဤဘဝကိုရှိဥစွာတင်ပြလျှောက်ထားပါရစေဖေဟာသာသနာတော်အရေးလျှောက်ထားတောင်းဆိုလွာလျှောက်ထားရခြင်းအကြောင်းမှာဗုဒ္ဓဘာသာဝင်များအတိညာခေါင်းပါအကျဉ်းကျံများပြက်ပြားနေရသည်ကိုဖယ်ရှားပြစ်နိုင်ရန်ဖြစ်ပါသည်ဤစကားကိုပေါ်လွင်ရန်ချဲ့ထွင်လျှောက်ထားပါမည်ဖေဟာဘုရားတပည့်တော်တို့ဗုဒ္ဓဘာသာဝင်များသည်အတိညာလဲခေါင်းပါနေကြရပါသည်အကျဉ်းကျံများလဲပြက်ပြားနေကြရပါသည်ဘုရားတပည့်တော်တို့ဗုဒ္ဓဘာသာဝင်များသည်ခိုးဆိုတတ်ဖြတ်စရာလိန်လေပြောဆိုစရာအဆရှိသည့်အကျဉ်းကျံများပြက်ပြားစရာနှင့်တွေ့ကြုံလျင်ငါတို့ဟာဗုဒ္ဓဘာသာပဲဟု၍မရှောင်မရှားကြတော့ဘဲအကျဉ်းပြက်ပြားနေကြပြီဖြစ်ပါသည်လျှောက်ထားချက်ဤအထောက်အထားအဖြစ်ထောင်များတန်းများအချုပ်ခန်းများ၌ဘုရားတပည့်တော်တို့ဗုဒ္ဓဘာသာဝင်များဤပမာဏကိုကြည့်လျင်သိတာပေါ်လွင်ထင်ရှားမည်ဖြစ်ပါသည်ဘုရားတပည့်တော်တို့ဗုဒ္ဓဘာသာဝင်များသည်အခြားဘာသာဝင်များအောက်ရာခိုင်နှုန်းမလျော့အောင်မကောင်းမှုဒုစရိုက်များဖြင့်ကြင်ကြံပြက်ပြားနေကြပါသည်ကောင်းကျိုးမကောင်းကျိုးဤဒုတဲ့ပမာဏကိုကောင်းမှုမကောင်းမှုဤဒုတဲ့ပမာဏဖြင့်ဆုံးဖြတ်ရမည်ဖြစ်၍ဗုဒ္ဓဘာသာဝင်တို့ဤအနာဂတ်ကောင်းကျိုးမကောင်းကျိုးကို၎င်းတို့ဤကောင်းမှုမကောင်းမှုဖြင့်မျက်ဝါးထင်ထင်ကဲ့သို့တွေ့မြင်ခွင့်ရှိပါသည်ဖျားတပည့်တော်ဤဗုဒ္ဓဘာသာဝင်များသည်ဗုဒ္ဓဘာသာဝင်ဖြစ်ကြတော်လဲအခြားဘာသာဝင်များနှင့်မခြားအကျိုးမများမှုများဖြစ်နေကြပါသည်ထို့ကြောင့်ဗုဒ္ဓဘာသာဝင်များအတွေ့ဗုဒ္ဓဘာသာကိုကိုးကွယ်ရခြင်းသည်အချီးနှီးအဟောတိကံကဲ့သို့ဖြစ်နေပါသည်ဤနေရာ၌ရှင်းလင်းစေရန်လျှောက်ထားလိုပါသည်အကျင့်အကြံများမကောင်းလျင်ဘာတိတိယုံမှသူဖြစ်ခြင်းဘုရားတပည့်တော်တို့ဗုဒ္ဓဘာသာဝင်များသည်အခြားဘာသာဝင်များထက်မြင့်မြတ်သည်ဟုထင်တတ်ကြမည်ဖြစ်ပါသည်အဘယ်သို့မြင့်မြတ်သည်ဟုမေးလျင်အခြားဘာသာဝင်များ၌ဘုရားတရားတန်ခါမရှိမိမိတို့ဘာသာမှာသာရှိသည်ဟုဖြေတတ်ကြပါသည်ဤသို့ဖြေတော်လဲဗုဒ္ဓဘာသာဝင်များသည်အခြားဘာသာဝင်များ၌ဘုရားတရားတန်ခါရှိမရှိကိုတကယ်သိသည်မဟုတ်ကြပါထို့ပြင်လဲမိမိတို့၌ဘုရားတရားတန်ခါယရဏ၃ပါးကိုစိတ်ကပ်ရခြင်းအကြောင်းသည်သီလသမာဓိပညာဝင်ပြီးဖြူစင်ဖြောင့်မတ်သောအမှုများဖြစ်ပွားရန်ဖြစ်၍မဖြစ်ပွားလျင်ဖျားတရားတန်ခါသည်မိမိအတွက်အကျိုးသက်ရောက်မည်မဟုတ်သောကြောင့်အခြားဘာသာဝင်များနှင့်မခြားထူးခြားမှုမရှိဖြစ်ပါသည်ဖျားတပည့်တော်တို့ဗုဒ္ဓဘာသာဝင်များသည်နောက်တနည်းအားဖြင့်လည်းမိမိတို့ဘာသာကမြင့်မြတ်ကြောင်းထင်မြင်တတ်ကြပါသေးသည်ဖျားတပည့်တော်တို့ဗုဒ္ဓဘာသာမှာသာစိတ်တဘာဝစေတသိက်တဘာဝနှင့်ယုံနံတဘာဝများစေငါကုံလုံးအပြည့်စုံရှိသည်ဘယ်စိတ်၌စေတသိက်ဘယ်လောက်ရှင်သည်ဘယ်ယုံများသည်ဘယ်စိတ်ကြောင့်ဖြစ်သည်မြင်စိတ်ကြားစိတ်ကလေးများဖြစ်သောအခါပထမဘဝင်လှုပ်သည်နောက်ဆင်ကျင်သည်နောက်မြင်စိတ်ဖြစ်သည်နောက်ခံလင့်သည်စုံစမ်းသည်ဆုံးဖြတ်သည်အစစအသေးစိတ်တရားများသိရသည်မှာဗုဒ္ဓဘာသာဝင်ဖြစ်သောကြောင့်ဖြစ်သည်ထို့ကြောင့်ဗုဒ္ဓဘာသာဝင်ဖြစ်ရသည်မှာမျက်တည်ဟု၍ဖြစ်ပါသည်ဤသို့သိရခြင်းကြောင့်မျက်မျက်တည်ဆိုရ၌သိရခြင်းသည်ပြလျင်အမျက်လောသိရခြင်းကြောင့်ဖြစ်သောအခြားအမျက်များရှိသေးသလောစီစေးရပါမည်သိရခြင်းသည်ပင်အမျက်ဆိုလျင်ပရမတ်များကိုသိတော့ပရမတ်ဆရာများနှင့်ဗိဓမာပညာရှင်များသည်မျက်မျက်သူများဖြစ်ရပါမည်သို့တော်လည်းဤသူများသည်လောက၌ထူးချွန်လွန်မြတ်သောလူမြတ်
ตัวเมียมาพิจารณาอธิษฐานพิบารีปรมาตมาลูกกับเพียมยาโกลูดายด้วยเมียนายจ้าบารีทุกเจ้าตียาจินดีเป็นเลี้ยงเมียมยาดีโซดอสกามะมันบาตียาจินจังอชาอเมียเลดเกมชีบายุนันดมาตีเลี้ยงจินดีจินเลี้ยงเมียดีอีดูด้วยเมียพิบาร์ โลกานัยตีดูได้มาเจนจ้าบ้าเจนดูได้เลยยุนันดมาอธิดีมาซาสัยบ้าทูจังอจินเนยยุนันดมาอธิดีมาซาสัยบ้าทูจังตีเจนจังอชาอเมียเลมชินัยบ้าทูจังพยายามวิโรโรบูดาบาดาเวมยาดีอชาบาดาเวมยาเทยุดบาวะนันดบาวะประมาทามยาโกตียาเจนจังมิมยาดีหูมาโซดาบ้าอจินจามยามะกังเลยยิมบาติตียุมาดูพิติหูเวมโซยามีพิบาดี ลูกเมียอาจารย์อาจารย์ก้าวมวยลันยงเจตอนนี้อาเพียงเลยพี่อาร์สกุลเมียนะสกุลเมียนะสะชอบเมียนะสะพัดตอนนี้อาเพียงเลยพี่อาร์วีโดโรบูราบาดาเวมยาดีอาชาบาดาเวมยาเนี่ยมาจินจันดาเจนตูเซกามู อาชาบาดาเวียนนายเมตตาผู้ดานในบันดาลเนี่ยมาจ่ายพี่อาร์วีโดโรก็จ่ายดีทุกอย่างอาจารย์อาจารย์เปียบยามูเจนตูโดเลยพี่อาร์วีโดโรก็มีดีหูโซเจนจ้าบาดีกบาลเลสยาโรดบ้าแตงดบ้านายพี่จ้าเกจ้าอีดูพมักเขียดีโคก้าเมลัยดีมาอาชาบาดามยานายตุเมผู้เนี่ยตุชิโรเปโลโลมเลยโซโดดบอบพี่ดีเอราโรมาตีบูหูเวียนพี่เกียดีอพี่ใส่อพี่ใส่เขียบาดีเปล่าเป็นเมตตา ผู้ดันจ้าจ้ามิมิโรจ้าโดแม่ผู้กูไม่ยากเลยงาไม่จ้ายาดูมีเนี่ยใช่ยังเจ้ามีสิบาไม่มิโรจ้าหน้ามาตายาโรแม่เตียผู้เตียมีปวามีจินจันจามาจ้าโดบาราเวมีเนี่ยชานาเอาไม่มีจ้ามีพิบาดีแม่เตียผู้เตียปวามีดูดีจินจันมามาพิบยามูกูอุจวาบินช่างชายาบามีแม่ดันผู้ดันเป็นจ้ายาเจกามูจินจันมามาพิบยานี่เลยแม่ดันผู้ดันมาจ้ายาโดจ้าบาดาว เมียนี่มาช้าชิมีพิบาดีอีดูพิเลียนพิอาร์วีโดโรบูราบาดาเวมยาดีอาชาบาดาเวมยาเทอเมียสุรามิชิโดจังบูราบาดากูเกียดีมาอาชีนี่ฮอดีกังเกดูพิบาดีพิอาร์วีโดโรบูราบาดาเวมยาอีกังโจมกังโจดูเดปมานาโวอาชาบาดาเวมยาอีกังโจมกังโจดูเดปมานาเกดูกังมุมกังมุรูพิเอนแตงดายามาดบ้าอาชามิชิไนบ้าพิอาร์วีโดโรบูราบาดาเวมยาอีกังมุปมานาดี อาชาบาดาเวมยาอีกามุปมานาเทมาตาลุนเลยเพียร์วีโดโรบูดาบาดาเวมยาดีอาชาบาดาเวมยาเทมาตาลุนดูมยาเป็นพิบาดีเพียร์วีโดโรบูดาบาดาเตียโรอีเนตาราดีลูอเมียเจเจเจียงกามุยลันยงเจเป็นพิบาดีทูจังบูดาบาดาเตียโรดีบูดาบาดาเวมยาอีเจเจียงสาริตาโกตาวงคานอเตียโรพิบาดีทูดูพิโตเลยเนี่ยบูดาบาดาเวมยาดีกูจินเตียอติ สาริตาปิญญาโกติชาชาเนียดีอสินทิตังยอกเคบีโกมีวาเทนเดนด้วยมีเนียบีพิบาดีพิอาร์วีโรโรบูราบาดาเวมยาดีอิมยาอธิอจินอจามมามาเปียบยานเนียบีพิบาดี บูราบาดาเวมยาติญญาเลขังบ้านเนจ่าบงเสร็จเลยพิอาร์วีโรโรบูราบาดาเวมยาติญญาเลขังบ้านเนจ่าบงเสาะท้ายาบามีพิยาบูราบาดาเวมยาดีอเนโซงกรรมตะกตัญญาหุสุอัตโตกังกังอิจูเสตเวมุนัยติญญาชี กรรมตะกาตาญาหุสุอัตโตกังกังอิจูเสตเวมุนัยติญญาชี้อามิดูมีพิบาดีพิอาร์วีโรโรบูราบาดาเวมยาดีอิติญญามีมิชิจาดูมีพิเนจาบาดีกังโกเป็นกังสวามติพิเนจาบาดีพิอาร์วีโรโรบูราบาดาเวมยากันทั้งลาดีโกมีมียาลันทั้งลาดีโกดามียาดีหูเวสุโยสกาเป็นสีบาดีทุบเย็นเลยบูราบาดาเวมยาดีกรรมวิเตโยอาสิงเดโยหูสุปี กันไอ้ยามาจังสียาหูยเลยสมากเกจับยามาดีจังสีอัดมาจังสีอัดมาจังสียาเลยมาจังสีอัดหูยเลยสมากเกจับยามาดีกันโกรียามยาดาตินัยดีหูเลยสูเกจับยามาดีอีโดเป็นกันอหมู่โกมาตีเลยยังกันอีกันกันอีจูเสตเวมุนัยตาพิโตกรรมตะ
ကမ္မတက္ကတာညာအဘေတို့မြဖြစ်ရန်အကြောင်းမရှိပါဘုရားဘာသာဝင်လောကနာဤအတိညာသည်အောက်ထက်ဆုံးညာဖြစ်ပါသည်ဤညာမြမဖြစ်လျင်ဘုရားဘာသာဝင်ဖြစ်ရန်ပင်အာနေလမြဖြစ်ပါသည်ဤတို့ဖြစ်တော်လဲဘုရားဘာသာဝင်များသည်ဤအတိညာမြမရှိဖြစ်နေကြပါသည်လူမမွေးမိကပြုခဲ့သောကောင်းမှုကြောင့်ယခုကောင်းစားရသည်လူမမွေးမိကပြုခဲ့သောဆိုးမှုကြောင့်ယခုဆိုးဝါးရသည်ယခုကောင်းဆိုးနှစ်ခုသည်လူတေပြီးနောက် ကောင်းဆိုးနှစ်မျိုးကိုဖြစ်စေလိမ့်ဦးမည်ဤတို့ယုံကြည်မှုကိုကမ္မတက္ကတာညာဟုထင်ပါကမ္မတက္ကတာညာဟုထင်မှတ်ပြီးတင်းတိမ်နေကြပါသည်ဤအတိများသည့်တကယ်တိတော့အတိများမဟုတ်ကြသောကြောင့်အတိညာပင်မဖြစ်နိုင်သောအရာများဖြစ်ပါသည်ဤအရာကိုရှင်းလင်းလျှောက်ထားရပါမည်လူသည်ကံကံဤအကျိုးဆက်သွယ်မှုကိုအမှန်တကယ်သိလျင်အသေးအဖွဲမကောင်းမှုကိုအသေးအဖွဲမကောင်းမှုကိုတခါတရံပြုသည်မှအပ အသေးအဖွဲမကောင်းမှုကိုတခါတရံပြုသည်မှအပပြုရန်ခဲရင်းပါလိမ့်မည်မိသူမဆိုကိုဒုက္ခရောက်မည်ဆိုတာသိလျင်ရှောင်ကျင်မြဲဖြစ်ပါသည်ကိုဒုက္ခရောက်မည်အရာကိုရှောင်ကျင်နိုင်ခြင်းမရှိလျင်ကကံကံဤအကျိုးဆက်သွယ်မှုကိုအမှန်တကယ်မသိရသာဖြစ်ပါသည်အကျင့်အကြံများမှောက်မှားပြက်ပြားရမှားကြခြင်းသည်ကမ္မတက္ကတာညာတကယ်မပေါ့၍ဖြစ်ပါသည်ကမ္မတက္ကတာညာပေါ့လျင်အကျင့်အကြံများမှောက်မှားပြက်ပြားသည် ဆိုလျင်ထိုသူသိတော့ကမ္မတက္ကတာညာသည်အတုမြတာဖြစ်ရန်မလွဲဤကံဖြစ်ပါမည်ဖျားတပည့်တော်တို့ဗုဒ္ဓဘာသာဝင်များသည်အခြားဘာသာဝင်များနှင့်မခြားအကျင့်အကြံများမှောက်မှားပြက်ပြားနေကြခြင်းမှာကမ္မတက္ကတာညာမြတ်မရသောကြောင့်အတိညာလဲခေါင်းပါနေကြခြင်းဖြစ်ပါသည်အထက်အထက်ဖြစ်သောမဲ့ညာဖွညာတို့ဖြင့်ကိလေသာများကိုပယ်လံပြည့်ရန်ညာများကဝေးထက်ဝေးပင်ဖြစ်ရပါလိမ့်မည် ပညာမဟုတ်သည်၌ပညာလုံးနေကြခြင်းဘုရားတပည့်တော်တို့ဗုဒ္ဓဘာသာသည်အကျင့်အကြံကိုယုံကြည်ချက်ဖြင့်တိဆောက်ရသောဘာသာမဟုတ်အတိဉဏ်ဖြင့်တိဆောက်ရသောဘာသာဖြစ်သည်တိလသမာဓိပညာဟူ၍တိခါ၃အကျင့်မြတ်ရှိသောဘာသာဖြစ်သည်ဟုဆိုလိုပါသည်တိလသည်သမာဓိပညာကိုကျေစုပြုသည်တမာဓိသည်တိလပညာကိုကျေစုပြုသည်ပညာသည်တိလသမာဓိကိုကျေစုပြုသည်ထို့ကြောင့်တိလကိုသမာဓိပညာတို့ဖြင့် ကိလေသာအညစ်အကြေးစင်ကြယ်စေရန်ဟောထားသောဘာသာဖြစ်ပါသည်ပညာမရှိလျင်တမာတိမတည်နိုင်ပါတမာတိမတည်လျင်သီလနိုင်မမြဲနိုင်ပါထို့ကြောင့်ဘုရားတပည့်တော်တို့ဗုဒ္ဓဘာသာဝင်များအကျင့်ကြံများမှောက်မှားပြက်ပြားနေကြသည်မှာပညာမဟုတ်သည်၌ပညာလုံးနေကြခြင်းကြောင့်ပင်ဖြစ်ပါသည်ဗုဒ္ဓဘာသာဝင်များပညာမရှိရခြင်းအကြောင်း ဤနေရာ၌ဖျားတပည့်တော်တို့ဗုဒ္ဓဘာသာဝင်များပညာမရှိရခြင်းအကြောင်းကိုထင်ရှားစေရန်လျှောက်ထားရပါမည်ဗုဒ္ဓဘာသာဝင်များသည်ဗုဒ္ဓဘာသာဆရာယဟန်တမနာတို့၏အဆိုးအဆုံးမှကိုကြားကြလျက် အဘဲကြောင့်ပညာမရှိဖြစ်နေကြရသည်နှင့်စီစစ်ဖွယ်ရှိပါသည်။သာသနာတော်၏ယနေ့အခြေအနေသည်မကောင်းတော်၍ဟုဆိုရပါမည်။ဤအကြောင်းကိုဆရာတော်တို့တန်ခါဖွဲ့စည်းဖို့အခြေခံစည်းမျဉ်း၏နိဒမ်းမှာစကားပိုက်ကိုကိုးကား၍ရှောက်ထားရပါမည်။ဤစကားပိုက်မှာအောက်ပါအတိုင်းဖြစ်ပါသည်။ယခုသာသနာအခြေအနေမြတ်မောက်ခေ သာသနာ၏အခြေအနေကိုကြိရှုသုံးသပ်မည်ဆိုပါလျင်သာသနာတော်ကြီး၏ခုံတိတ်ခါနှိမ်ချညှိုးနွမ်းဆုပ်ယုပ်သွားစေရန်၎င်းသာသနာတော်ကြီးပျက်စီးကွယ်ပျောက်သွားစေရန်၎င်းကျင့်ကြံလှုပ်ဆောင်နေကြသူပြောဆိုဟောပြောနေကြသူရေသာထုတ်ဝေနေကြသူယဟန်ရှင်လူအချို့ပေါ်ထွက်စပြုနေသည်ကိုမျက်ဝါးထင်ထင်တွေ့မြင်ကြသည့်ဖတ်ရှုနေကြရပေသည်။ယနေ့သာသနာတော်၏အခြေအနေသည်ဤအတိုင်းဖြစ်နေပေသည်။ပရိယတ္တိသာသနာ
wonsang pogo huye me me ya ya mishiba. Padipati tadana wonsang pogo miyaga amya apya shido le payada ya jen tuba le ye tabanin tababin le ye makwebya au matanang ja shini ja baadi. Padipati tadana wonsang pogo to ui padipako acha padipati tadana wonsang pogo to udi amma matin amma amyeni. Ido amma amyen kanyaro padipati tadana wonsang pogo ga le mimi I padipako amma amyen piyadu padipati tadana wonsang pogo I padipako amma hu mien piyam baadi. I pogo na udi na uza loma ma mabe ta uda ma layin ma do ta ui.
ปฏิบัติดีดาอภิเดนขันยาเสียชีบาดีอเบจังสุดโตเมื่อสวาพยาหัวใจอดอดยาโรดีตันเดทิกะกงโดนิพิจงยงมีมักกะอิฮิปฏิกะกงโดนิเลพิจงโดจังพิบาดีเมื่อสวาพยาตาดนาโรมันเลยลูนัยพิบวาโดชิมยาโกชิคันโดจังยิ่งเวมชีโดเดียโรพิบาดียิ่งคงจินเต็มจิเต็ม เต็มจังพิเลยสีดอปฏิบัติตาดนาวงสังปกุมยาอีปฏิบัติตาดนาโรอีสีลงนิยมูกุเปียปยาเสบาดีอีมีปฏิบัติตาดนาวงสังปกุมยาชุดชงจานิจาโดจังเป็นพิอาร์วีโรดูตาดนาโรดีปฏิเวดาสังปกุหุยเปียนัยดูมิชินิจิมพิบาดีโตตาบันตะการะกังหุดอปฏิเวดาสังปกุอัตเตเตสินเตยุยจีนยาวุนดูกาเมเมยายาเมชีพิบาดีอเนอปะ จีนยาดูมีอะไรติงติงป้าป้าพี่เจ้าแล้วเขาโน้ตบอกได้ยังอยากเห็นชาลาบาดีพี่อาร์บีโรดูตาดนาโรนัยปริยติตาดนาวงสังปกุมยากาเอ้าอักงงจงพี่บาดีเย็นนี้เช่นนี้ดีมีมาในงานอันนี้พี่ทงการจงเช่นนี้พี่ไหนเล่าบาดีเสียงเสียชาอยู่อดีตจ้าซีซีเลยเย็นนี้แทบปลุกทงการดอกปริยมีมือชินัยบ้าเต็งจ้าไปดูพี่ยาเช่นเต็งยูดูซาเต็งดาเต็งจ้ามูท้ากูพี่สาวซาเป็นเนี่ยจังกัง ตีนจามูโกอาเบดีเด็กการกามาอาซาซาตัวเชจิยาบามีปริยดีตาดนาโรดีทุเตทงกายามาชีบิฮูเบนโซจิมบาดีทุเตทงกาลีเลปริยดีปริยอัตเวซาเบดีซาเบอัตเวพีวีทุเตทงกาดีมโหโตบาเยนเนบีอาเชมาไซฮูโซยาแค่ไหนบาดีพยาบีโรดูตาดนาโรนัยตาดนาโรอีเชกันพีโตปริยดีตาดนาอิมยาทงกาเนลเยปฏิบัติตาดนาปริเวร ตาดนามยาทงกาบีบูดาบาราเวมยาเจนเจมยาเปียปยามุอติญญาเนปามุมยาปับยาตัวยาเวชีบาดีเยนเนอิโดมโหบาปริยดีตาดนาทงกาเลเยจวนโนตาดนามยามาทงกาดีมาปริยดีตาดนาวงสังปกุมยาอีอภิเป็นเชบาดีปริยดีตาดนาวงสังปกุมยาดีมิมิโรสาวเนจาโรปริยดีตาดนาเพียนลลาบากงเตงอโจอโซปิโซเนบีพีเวปริปัดีตาดนาโรโกเสลเลลสัง อาเอ็มมาใส่เล็บไปจีนี่ก็จะบาดีอีเมียมาก้าน้องบอกว่าไหนนับปีเตยุยนัดตัวถ้าว่าซาปีเรียนนัดตัวธรรมะธรรมะเดียร์น่าจะเลยนัดตามเช่นไหนตัวเช่นนี้เอกันสีบีฮูเล่ตัวนัดเทียวมันมาอยู่นี่จะไปได้ดีเนี่ยมาปีเรียนจำบ่มีอาสวาผิวตัวเกยุยเทียนชาดอันนี้อัตไหนเล่สัมผิวไทยดอซาเดน่ามีอาทรงเด็กอาซาเดนได้เสียรอจีเดบากาเล่ละกังกูไรไม่เปลี่ยนลมีละกังอีเดเบ ยากูปะทะประมาปกุมยาพี่ยังตะพ่อบ่มาจ่ายอสมมาปีตัวเจ้าจัดยาบาดีทุบยิงปิดกะต้องบงสองเสียรอยีเดบาสุลิยเลยยังกงมิวมาไทยแดงบุราบาราวิอุบาตกาอุบาติกามยาลูบงอเลนัยดุดีเยอัตตาบาวมิละดันตะปิญญาในเตียงธรรมดารอดีนามินะพี่อ่ะเฮ้ยท้ออย่างไรยี่ท่านจ้าดุดีเย ดูที่ยีอาตาบาวมีนักขุมยาวนางบัวในและดันตาปิญญาในเตียมาเรื่องของผมปิญญาสีปิญญาสกัดนาตาโกมียาอยู่ธรรมดารอดีนามีนาธรรมดาราหูดอนามีพี่ตัวดาบานอมรูบวีตัวดาบานนาตาพี่ยาบาลอีหูกาถาเพื่อดีอยู่สูมีตั้งดาสูตั้งปียาตัวดีกูพยายามไม่ยาบูบาดีอีดีมาเทียนชาดีกูรับพี่สูเจพี่บาดีและกางดูเหล่ามาตัวจ้ามาตาจ้าดูมีอะไรก็สูบไปเอเบชีบามีนี่หูเวเล่เช่าทายาบามีปริยดีตาดนาวงสังปกุมยาดีก็สาวเนียรอปริยันน่ะอีมีอายุจีเมนีจ้าบาดีนับปียังมาต
ကိုဆောင်နေတော့ပရိယတ်တရားကိုယုံကြည်မှုမရှိကြောင်းအမြင့်ဆုံးဖော်ပြချက်ပင်ဖြစ်ပါသည်သူဓမ္မတပင်အရိယာဏမြဟောကြားမိတရားသည်ဖရာတပည့်တော်တို့ဆောင်နေရတော့ပရိယတ်တရားနှင့်တိချာဖြစ်မည်လို့အရိယာဏမြသည်ဖရာမျက်မှောက်မှဓာတ်ရိုက်နာယူသိမြင်သူများဖြစ်တည်ထားအောင်ဖရာတပည့်တော်တို့ဆောင်နေရတော့ပရိယတ်မှာလည်းဖရာရှင်မျက်မှောက်မှဓာတ်ရိုက်နာယူရသူအရှင်အနန္ဒာဤဆောင်ယူချက်များပင်ဖြစ်၍တကယ်ချမ
ဟောပြတော့ပရိယဖြစ်ပါသည်ရှင်အနန္ဒာသည်ယနေ့နတ်ပြီမှနတ်များထက်မညံ့ဖြစ်ပေတာလွန်၍ပင်ဖြစ်နေရပါမည်ယနေ့ပရိယတိသာသနာဝန်ဆောင်ပုဂ္ဂိုလ်တို့သည်နိဗ္ဗာန်ရောက်ကြောင်းတုတ်တန်ပေါင်းများစွာကိုဆောင်ယူလျက်ရှိပါသည်ဤတုတ်တန်များ၌နတ်တို့ဆောင်ထားသောတုတ်တန်နှင့်တိချာဖြစ်ပါသလောဤတို့လည်းပရိယတိသာသနာဝန်ဆောင်ပုဂ္ဂိုလ်များလက်ခံကြမည်မဟုတ်ပါအတူဖြစ်လျင်ပရိယတိသာသနာ
လူတိထင်ရှားနှစ်ဟောတုတ်တံများနာကြပြီဓမ္မဒရဟူသောနာမည်ဖြင့်သောတာပန်နတ္တဖြစ်လို့ဤဟုဆိုကတောင့်တဆုတောင်းပြသွားသည်မှာမိမိဆောင်ယူထားသောပရိယတ်ကိုလုံးဝအယုံကြည်မရှိကြောင်းအလေးအနက်မိတ်ဆွေချက်သာဖြစ်ရပါလိမ့်မည်ဤသို့ပင်ပရိယတ်တိထိတ်ခေါင်တင်ဆရာတော်ကြီးများကပင်ပရိယတ်ကိုအယုံကြည်မရှိကြောင်းလူတိထင်ရှားတင်ပြနေဝန်သည်အထိစိုက်နေကြလျင်ခေါင်ကမိုးမလုံသောကြောင့်တည်တည်ဖွဲ့ဖွဲ
ဖြစ်ပါသည်အရိယဓမ္မမဖြစ်ထွန်းတော့လျင်အဖြစ်ချက်သည်အကျိုးများရာမရှိပါဝိနည်းသည်အချင်းဤဟုဆိုလိုသည်မဟုတ်ပါဝိနည်းသည်အရိယဓမ္မပြန်ပွားအောင်ဖြန့်ကြသည့်ဓမ္မဝန်တန်းအဖွဲ့အစည်းဤစီမင်းစည်းကမ်းတာဖြစ်ပါသည်အရိယဓမ္မမရှိတော့လျင်တရားဓမ္မဖြန့်ဝေတည်ပိုးရန်ဖွဲ့ထားသည့်အဖွဲ့အစည်းနှင့်အဖွဲ့အတွက်စည်းကမ်းများပူနေတော့ကြောင့်သာဆိုလိုရင်းဖြစ်ပါသည် ဖရာတပည့်တော်တို့သာသနာတော်တွင်ဝိနည်းရ၌အငင်းပွားနေကြခြင်းမှာဓမ္မကွယ်ပျောက်သောကြောင့်သာဖြစ်ပါသည်အရိယဓမ္မကွယ်ပျောက်သောပြီးနောက်ဝိနည်းဖြင့်ဖရာတပည့်တော်တို့သာသနာတော်ကိုတိဆောက်ခြင်းမှာအသွင်တန်တန်သာသနာများကိုယ်တာတိဆောက်ခြင်းဖြစ်ပါသည်အသွင်တန်တန်တိဆောက်မှု၌အငင်းပွားဖွယ်ရာသူတမျိုးကိုယ်တဖုံများပြလွန်းလာပါသည်ဤသို့ကြိုးစားကြတော်လဲအသွင်တန်တန်လှယုံမြအပအရိယဓမ္မတိရခြင်းအကျိုးရကြမည်
wawa bjo dan si dan mia mien cha ni ya dole linga dadana phit twa bi hu so ya ba mi linga dadana phit le yin ariya tissa da ya go sa ma jet ywe ala apa saung yong ji nyu bwe phit yong mya ho pyo dat ywe ko dai ba ma ma ti phit la ba mi dadana ro ma ariya tissa da ya pyao kwe le yin linga dadana ro phit twa bi hu so lo ba di Tanga Pue Zibong, Chigan Simimba, Yeni Tadana, Chip Chini Piazza, Kamia Adai, to the Mugo de Pong, Chinchan, Hopio, Yida Nija, Jima, Pierre Bido, Tadanado, Night, Ria Tissa, the Yamia, Mimi, Pioque, Navy, Piwe, Ria Tissa, the Yama, Tinkba, Chucho, Nija, Jimia, Madame Yabin, Pipadi, Dido, Ria Tissa, Quepio Yajin, who so ato, Petit Weda, Tadana, Mimi Yajima, Petit Badi, Tadana, Ane, Pipadi, Petit Badi, ตนาอาเนยจีอีอาจารย์มากปริยัตติตตนาวนสังปุคคุญะมิมิส่องเนยรอปริยัตตยาโกจ่อ่ยณัปปิตยาโกหม่อปิอัญชอเนจะดอจังผิดปาติอีโตเป็นพยาธิบิรอรุพุทธบารวินญาติตตนารอวนดันยะหันตมนารุธรรมปัญญานุเตสินเสร็จคันอยู่เนจะยะติผิดยายะหันตมนารุกะณัปปิเล่ญูทูจะดอจังตะคาระกามารุเลสยามญะเล่ญูญุญญาโตม้อจีเนจะยะบารอติพยา
ဖျားပြီတော်တို့ဗုဒ္ဓဘာသာဝင်များဤမျက်စိသည်ကောင်းကင်၌ဗာမမမြင်ရပါဤသို့မမြင်ရတော့လဲဆရာသမားကိုယုံကြည်ကြသောကြောင့်မမြင်ရသည်ကိုပင်မော့ကြည့်ကြပါသည်မမြင်ရသည်ကိုမော့ကြည့်ခြင်းအပြင်ဗာအတိညာများမရနိုင်သည်မှာထင်ရှားပါသည်ထို့ကြောင့်ဖျားပြီတော်တို့ဗုဒ္ဓဘာသာဝင်များ၌ပညာမရှိအတိညာတရားခေါင်းပါးခဲ့ရခြင်းဖြစ်ပါသည် ဖျားတပည့်တော်တို့ဗုဒ္ဓဘာသာဝင်များ၏အတိအကျဉ်းပြက်ပြားအကျဉ်းပြက်ပြားသောကြောင့်အတိဉဏ်လဲခေါင်းပါဤသို့ပင်အမိုက်တန္တရာမှမကျွတ်နိုင်မလွတ်နိုင်ဖြစ်နေရပါသည်ဖျားတပည့်တော်တို့ဗုဒ္ဓဘာသာဝင်များသည်ဗုဒ္ဓဘာသာဖြစ်ရခြင်းဟုသောအကြောင်းကြောင့်အကျိုးတစ်စုံတရာမထင်နိုင်ဖြစ်ရပါသည်ယနေ့ဗုဒ္ဓဘာသာဝင်များလက်မှအရိယတရားတော်များပယ်ဖြောက်လွင့်ခံရလျင်၎င်းတို့အတိအလိမ္မာတရားသည်ယ
ဒီဘုရားရှင်ရဲ့ဘုရားတော်ကြောင့်စာမိဝုမိတာသမီများအထနဲ့လဲကြုံသောအခါနောက်ထာကုံထုတ်အရင်းနီးရအောင်ဆုဆောင်းနိုင်ခြင်းမရှိတော့ဘဲဘဝလုံးချလိုက်တည်ဆုံးသွားသည့်အထီးဖြစ်ပါသည်ဘုရားတပည့်တော်တို့ဗုဒ္ဓဘာသာဝင်များသည်ဗုဒ္ဓ၏အရိယသစ္စာတရားအတိအလိမ္မာတရားကိုမရကြလျင်ဗုဒ္ဓကိုယ်ွယ်ရခြင်းဟုသောအကြောင်းကြောင့် ပုံမူ၍ဒုက္ခရောက်ကြရပါမည်ဖွတ်တီထက်ညစ်ဟုဆိုလိုပါသည်ထို့ကြောင့်ဗုဒ္ဓဘာသာဝင်များသည်တိညာခေါင်းပါလို့အကျင့်ကြံပြပြကြရပါသည်အတိညာပညာအရာမာတော်၎င်းအကျင့်ကြံအရာမာတော်၎င်းရှောက်ထားခဲ့ပြီးသည့်အတိုင်းဖြစ်နေကြပါသည်ထို့ကြောင့်ဘုရားတပည့်တော်များအနေဖြင့်ဤသာသနာတော်အရေးရှောက်ထားတောင်းဆိုလွာကိုတင်ပြရှောက်ထားရခြင်းဖြစ်ပါသည်ဖျား နိဒံပီးပြီဒါကရှောက်ထားသူရဲ့ဖြစ်စဉ်သာသနာတော်အရေးရှောက်ထားတောင်းဆိုသူတို့၏ဘဝဖြစ်စဉ်များရှင်ညာနာ၏ဘဝဖြစ်စဉ်အကျဉ်းဆက်လက်၍ရှောက်ထားတောင်းဆိုရခြင်း၏အကြောင်းကိုရှောက်ထားပြီးနောက်ရှောက်ထားတောင်းဆိုလွာမလျှောက်မီရှောက်ထားတောင်းဆိုသူဘုရားတပည့်တော်တို့၏ဘဝကိုအ ਨੇ အချင်းမြရှောက်ထားပါမည်ဖျားရှောက်ထားသူ၏ဘဝကိုမတိလျင်ရှောက်ထားလွာ၏အတိမ်အနှက်ချိန်ဆရန်ခက်နိုင်ပါသ
ကိုစားပြုသည့်ဖြစ်၍အလေးအမြတ်ပြုအပ်ပါသောနိုင်ငံတော်တန်ခါမဟာနာယကအဖွဲ့နှင့်တန်ခါမဟာနာယကဥက္ကဋ္ဌဆရာတော်အရှင်မြတ်များဖျားဖျားပြီတော်တို့သည်မြတ်စွာဘုရားရှင်လက်ထက်တော်အခါယဟန်တော်မြတ်ကြီးတို့ထုံနှလုံးမူ၍ရှောက်ထားပါရစေဖျား။
เมื่อสวาพยาเชนและเทศดอกขากายันดอมยาดีแต่ยาเจนต้องอยู่ปีสงตัวดอกขา ပြီးတော့ကိလေသာများကိုမြတ်စွာဘုရားအာမလျှောက်ထားနိုင်တော့တော်လေမြတ်စွာဘုရားအလားမြတ်စွာဘုရား၏ကိုစားတပည့်တန်ကားတော့အဖွဲ့အစည်းကြီးအဖြစ်နိုင်ငံတော်တန်ခါမှန်နာယကအဖွဲ့ဥက္ကဋ္ဌဆရာတော်တို့အားဘုရားတပည့်တော်များရှောက်ထားခွင့်နှင့်ကြုံရသည့်အထိရှိလာခဲ့ပြီးဖြစ်၍ဝန်တာရပါသည်ဤသို့ဝန်တာရခြင်းမှာဘုရားတပည့်တော်များအနေနှင့်ကြွားလိုဝါလိုထင်ရှားလိုရေလုံးဝမဟုတ်ဖဲယနေ့သာသနာတော်၌အစစ်အမှန
nayan miada pipadi pia. Piari roro bawa atwe la la ba gongding a joso miadi a chini miada piwi. A mandiao piao piani do aya miada hu miadi. Yeni tadanado na yahanta mana mia bidi wida jesuni again a qua kaya jima la la ba gongding a jo a so da gara gama asashi di do e memu ni vi pito jao. Piari do mia timi can you tabadi pit jao. မြင့်မှုနေ၍ဖြစ်ကြောင်းဖျားတပည့်တော်များတိမြင်ခံယူထားပါသည်ထို့ကြောင့်ဖျားတပည့်တော်များရှောက်ထားမိပฏิဝေဒဂျေစုတရားများနှင့်ဆက်လျင်း၍လေအနေငယ်ကလေးများအထင်မှားတော်မမူကြဘဲနာကြာလက်ခံတော်မူကြစေလိုပါသည်ဖျားဖျားတပည့်တော်ရှင်ညာနာသည်မြတ်စွာဘုရားနှင့်မြတ်စွာဘုရား၏တပည့်သားတန်ဃာတော်များအဆက်ဆက်၏အတိုင်းမသိတော့ဂျေစုတရားတော်များကိုခံယူခွင့်ရသဖြင့်ကိလေသာခတ်သိမ်းညှိအခြင်းဟုသောပฏิဝေဒဂျေစုကိုစီပ
ဖျားတပည့်တော်တို့ဘဝအတွက်လတ်လာပပရမတာ၃ဝါတော့တန်ရောစင်များကိုဖယ်ရှားပြီးခြင်းတည်းဟုသောပတိဝေဒဂျေဇုကိုစီပူရရှိခဲ့ပြီးသူဖြစ်ပါသည်ဖျားဖျားတပည့်တော်တို့ဤဘဝကိုရှောက်ထားလိုသည်မှာဤမြပင်ဖြစ်ပါသည်ဖျားထို့သောဖြစ်တော်လည်းဖျားတပည့်တော်များဘဝရှောက်ထားခြင်းသည်အဓိမာနရှောက်ထားခြင်းနှင့်ခွဲခြားမရဖြစ်เสียရှိပါသည်ထို့ကြောင့်ဖျားတပည့်တော်များရှောက်လန်းခဲ့ရသောလမ်းကိုအနည်းအကျဉ်းများန
ပြီးတော့ရှင်ညာနာဒီစငါးနှစ်သားအရွယ်၌တာသနာဘောင်တို့ရောက်၍မန္တလေးမြို့မဆိုးရိမ်တိုက်မိုးကောင်းတိုက်များတွင်ဆယ်နှစ်မြတ် ပရိယတိစာပေပရိယမြတင်ကြားလေ့လာခဲ့ပါသည်မဆိုးရိမ်တိုက်နာယကဆရာတော်များနှင့်မဆိုးရိမ်တိုက်မဟာနာယကအဂ္ဂမဟာပန္တိတဆရာတော်ဥကောတန်လပြန်လွန်ပြီတဲ့ထံတွင်အခြေခံစာပေများနှင့်အဘိဓမ္မာကိုတိဒံတပါတိလေ့လာသင်ယူလိုက်စားခွင့်ရခဲ့ပါသည်လက်ရှိမဆိုးရိမ်တိုက်မဟာနာယကအဂ္ဂမဟာပန္တိတအဘိဓဇမဟာရထဂုရုပဋ္ဌံဆရာတော်ထံပဋ္ဌံကျမ်းကိုအတင်ကြားခဲ့ရပါသည်စာကြရန်တင်ယောပါဠိတော်အထကရာ
ပြီးတော့ရှင်ညာနာကြီးအသက်25နှစ်၌စာသင်တိုင်းမှာဆင်းခဲ့၍အသက်26နှစ်ပြည့်၌ကျိုးပြည့်နေသောတိလသိက္ခာများကိုဆေးကြောပြင်ဆင်ခြင်းကိစ္စများကိုဆောင်ရွက်ပြီးတောထွက်ခဲ့ပါသည်တောအတွင်း၌မဟေဂုဇံတရားမြပွားများ၍အာယူပဇံများရရှိခဲ့ပါသည်အာယူပဇံဆိုသည်မှာယုံနံပညာများဖြစ်ပြီးနောက်ဗမာမရှိသည့်အနေဖြစ်၌တည်နေသောစိတ်ကိုအမြတ်ဆုံးဟုရှုပွားချက်များဖြင့်ဖြစ်ပါသည်ဖျားတပည့်တော်သည်မက်ဖို့န
นิสเซอจาลาโดอคาเมโพตยายะณีบีลายะณีบีทินมาเยอีโดอสินสินอถินกัดละเยซงเผียววนดีอธิผิดลาแกยะบาดีอีโดผิดโตอคาพยาธิบีรอไส้แน่ชีอคากะตยายะดูหูล้วยมะชีไหนหูอถินชีแกดอเลยะคูเฉิงแน่อฉาตุมะเลตยายะณีจาเล่มีหูทินลาแกบาดีโทจองตุมะยะดอตยามะโกเลน่าจาโลไส้มะผิดปวาปีตยายะยิตาศีมะโดตยานา ยานาจายันโตจอมมาถั่วลาเกบาดีซาตินดาบวารุงกเตยานายามาปิ้นดอเลยะคุอคาเตยาอทุนาจาโลเกบาดีสกายประกมะญานาสากีตองมิโมโกเวบูจอกติ้นบอเตอิงกูตันลิยินโตยะโมญูซุนล่นมหาสีจองบัน ရှင်ဥက္ကဋ္ဌအစရှိသောတရားရိပ်သာဆရာတော်များထံကိုယ်တိုင်တွားရောက်တရားနာကြခဲ့ပါသည်၎င်းဆရာတော်များထံမှဘုရားပြည်တော်နာကြားရခြင်းအရာများစုပေါင်းလိုက်သောအခါကာမယူပအယူပဘုံသုံးပါးမှတရားများကြီးဖြစ်ကြောင်းတရားခွက်ကိုနားလည်ခဲ့ပါသည်ဘုရားပြည်တော်ကျင့်သုံးနေသောတရားသည်လည်းဘုံသုံးပါးထဲမှတရားပင်ဖြစ်ကြောင်းစင်ကြင်ကြည့်ပြီးသိမြင်လာခဲ့ပါသည်ရှေးအခါကယူပါယူပမဟေကတဓမ္မတစ်ခုခု ဖြစ်ပွားရန်ခဲရင်သည်ဟုထင်မှတ်ခဲ့တော်လဲယခုအခါ၌ယူပါယူပမဟေကတဓမ္မများအလွဲတကူဖြစ်ပွားနေသည်ကိုမျက်စိ၌တတ်အပ်ထင်ထင်ကိုယ်တိုင်သိမြင်လာခဲ့ရပါသည်ထို့ကြောင့်မဟေကတဇန်တရားမြင်မှရှေးခါကမတောင့်တခဲ့ဘူးသောမေဖို့တရားကိုစာလောင်တန်းတလာခဲ့ပါသည် လောကုတ္တရာတရားရခြင်းဖျားစီကိုတွားရန်လောကုတ္တရာတရားလမ်းညွှန်မှုကိုပေးနိုင်သောဆရာကိုလိုလားတော်လဲရှာဖွေမရဖြစ်၍ဖျားသည်သာလျင်ကိုးကွယ်ရာရှိတော်သည်ဖျားမတပါလောကုတ္တရာတရားလမ်းပြမိသူဟူ၍မရှိတော်ပြီယနေ့တန်ဃာတော်များလက်၌လဲလောကုတ္တရာတရားလမ်းနှင့်အစပြကွယ်ပြောက်ခဲ့ပြီထို့ကြောင့်ဖျားစီကိုတွားရန်မှာဖျားဟောခဲ့သောပရိယစာပေများကိုဖတ်ရှုလေ့လာသုံးသပ်ပြီးဖျားကိုသိမြင် အောင်လေ့လာရတော့မည်ဖျားမြင်မှတရားမြင်မည်ဖျားမြင်ရန်ပရိယစာပေများလေ့လာသုံးသပ်ဖတ်ရတော့မည်ဤကဲ့သို့ဆုံးဖြတ်ချက်ချခဲ့ရပါသည်ထို့ကြောင့်ပိဋကစာပေများကိုလေ့လာဖတ်ရှုရန်ပြင်ဆင်ရပါသည်ပြင်ဆင်ရ၌လည်းဖျားဟောဒိုက်ရိုက်ကိုလေ့လာမည်အထက်ကရာဒီကာများကိုနှောက်ထားမည်ပါဠိတော်၌လည်းပါဠိပိဋကတော်ကိုလေ့လာလျင်စကလုံးအနှက်ပြဿနာအသွားအလာပြဿနာ မိဘာသာမဟုတ်၍နှေးကွေးမှုပြဿနာအစစများရှုပ်မည်မြန်မာပြန်ပိဋကတ်များကိုမူထား၍ပါဠိပိဋကတ်ကိုအကူထားမည်ဤသို့ဆုံးဖြတ်ပြီးဖတ်ရှုလေ့လာခဲ့ပါသည်မြတ်စွာဘုရားသည်လူများနားမလည်နိုင်လောက်သောပုဂ္ဂိုလ်ဖြစ်နေခြင်းဖတ်ရှုလေ့လာလိုက်သောအခါမြတ်စွာဘုရားသည်ဘုရားပြည်တော်များနားမလည်နိုင်လောက်သောပုဂ္ဂိုလ်ဖြစ်၍နေသည်ကိုကွယ်ကွယ်ပြားပြားသိလာရပါသည်ဇဏိပတ်နှင့်အဘိဓမ္မာများ၌မြတ်စွာ
ဖျားပြီးတော့တို့ဒီလောကကိုမြင်ရနိုင်လောကဒီမမြဲဟုမှတ်သားထားကြတော့လေမြတ်စွာဘုရားဒီလောကကိုမမြဲဟုမယူကြအောင်ဟောကြားခဲ့ပါသည်ဖျားပြီးတော့တို့အမြင်၌တရားပြီးဆုံးသူများသည်တေပြီးနောက်နိဗ္ဗာန်ရောက်မည်ဘာမှမဖြစ်တော့ဟုယူကြတော့လေမြတ်စွာဘုရားဒီမယူကြအောင်ဟောကြားခဲ့ပါသည်ထို့ကြောင့်ဖျားပြီးတော့တို့ဤလောကအမြင်နှင့်မြတ်စွာဘုရားဤလောကအမြင်မတူသောကြောင့်မြတ်စွာဘုရားဒီဖျားပြီးတော်များနားမလည်နိုင
ဖျားပြီးတော်တို့ဤဘဝအမြင်နှင့်မြတ်စွာဘုရား၏ဘဝအမြင်ကွဲပြားနေခြင်းသည်မသိမြတ်ဟုထင်ပါသည်မြတ်စွာဘုရားနှင့်အမြင်ကွဲပြားနေခြင်းသည်မြတ်စွာဘုရားကိုမသိမြင်နိုင်ခြင်းပင်ဖြစ်သည်ဟုဖျားပြီးတော်တို့အတိဝင်လာခဲ့ပါသည်မြတ်စွာဘုရားနှင့်ဖျားပြီးတော်တို့ဤမြအမြင်ကွဲပြားနေသောကြောင့်မြတ်စွာဘုရားဟောကြားချက်များကိုဖျားပြီးတော်တို့နားလည်နိုင်လောက်သောအခြေအနေမရှိခြင်းဖြစ်ကြောင်းသဘောပေါက်မှ
ဖျားပြီးတော်တို့သည်တေပြီ
ပြီးနောက်ဖြစ်သည်တရားပြီးဆုံးသူတေပြီးနောက်မဖြစ်ယုံနံခန္ဓာလောကသည်မမြဲနိဗ္ဗာန်သာမြဲသည်ဤသို့မြင်နေခဲ့ကြပါသည်ဤအမြင်ကိုဖြောက်ဖြက်ပြစ်နိုင်ရန်စီစစ်ကြည့်ရပါသည်တတဝတိပြီးနောက်ဖြစ်သလောဟူသောအမေး၌မြတ်စွာဘုရားတားမြစ်သည်အဘဲကြောင့်တားမြစ်ရပါသည်အမေးမှားလျင်တားမြစ်ခံရနိုင်သည်အမေးမှားသလောဟုစီစစ်ကြည့်ရတွင်ဖြစ်သလောဟူသောကရိယာမှကံ၍တွေ့ကြည့်ရပါသည် ဖြစ်သောဟူသောနောက်အခါ၌ဖြစ်သောဟုမေးသည်တေပြီးသောနောက်အခါ၌ဖြစ်သောဟုမေးခြင်းဖြစ်သည်ဤအမေးတွင်တေပြီးနောက်ဟူရာ၌တတဝါတေခြင်းမရှိလျင်တေပြီးနောက်ဖြစ်သောဟုသောအမေး၏အဖြစ်လဲအတားမြစ်ခံရနိုင်သည်ထို့ကြောင့်တတဝါတေသောဟုသောပြဿနာကိုစီစဲရပြန်ပါသည်တေသောကရိယာ၏ကတ္တဖြစ်သောတတဝါမရှိလျင်လဲတေသောဟုသောအမေးလဲတားမြစ်ခံရနိုင်ပြန်ပါသည်နောက်ဆုံး၌တတဝါဟူသည် အဘယ်နည်းဟူသောပြဿနာ၌ဆိုက်လာပါသည်တတဝါဟူသည်ခန္ဓာပင်စကဤအမည်ဖြစ်သည်ခန္ဓာပင်စကဟူသည်အဘယ်နည်းယုတ်ဝေဒနာတင်ညာတင်္ခါရဝိညာဉ်သည်အဘဲကြောင့်ခန္ဓာဖြစ်ရသည်နည်းယုတ်ဝေဒနာတင်ညာတင်္ခါရဝိညာဉ်သည်တစ်ချိန်၌တစ်ခုတည်းသာဖြစ်လျက်အဘယ်သို့အစုပုံဖြစ်သည်နည်းစိတ်လည်းဤနည်းပင်စိတ်တစ်ခုယုတ်60ရှိတော်လဲတခါဖြစ်လျက်တစ်ခုသာဖြစ်လျက်အဘယ်သို့စုသည်နည်းအတိတ်
ဒီတော့ယောဝေရဏတင်ညာသင်္ခါရဝိညာဉ်၌ပင်လျင်ကာလသုံးပါးစုဝေးလျက်ရှိနေတာပါလားလို့သဘောပေါက်လာခဲ့ရပါသည်အနည်းအဝေးအတွင်းအပြင်လဲဤနည်းပင်ဖြစ်သည်ယောဝေရဏတင်ညာသင်္ခါရဝိညာဉ်တို့၏ခန္ဓာအဖြစ်အခြေအနေကာလထာနပယောဂနှင့်ယောဝေရဏတင်ညာသင်္ခါရဝိညာဉ်တို့၏လက္ခဏာဖြစ်သောအနိစ္စဒုက္ခအနတ္တအစအမြတ်ရှိသလိုဟုမိန့်ခွန်းထွက်လာပါသည်အနိစ္စမမြဲဟုသောအချိန်ကာလနှင့်ဆက်သောစ
to yo wirana tinya tinkara winyingu lila yabya madi. Yo wirana tinya tinkara winyini dege lila chido aka kala tana pyoga miyamya nain jao tida la badi. To yo wirana tinya tinkara winyindi le pisya tama waya taya domoho hitu tamegi taya miyada psipadi. Yo wirana tinya tinkara winyin tabawa ta kugudi. A chong a say a pine a sa na bao miyazwa yi su we miyada psiti. To jang yo wirana tinya tinkara winyindi tinkata taya hui koya jin psiti. To jang tinkata psito yo wirana tinya tinkara winyin tabawa ta kugudi. A chong a say pine a sa na miyai kriya witi tahu so ato. To chado mu yamya psito jang taya mishi. Taya mishi do jang tia tana mishi. Kala le mishi. Pyoga le mishi. Imya ati timyan the bobo la. Yabadi. Ido tido le, miazwa atong la de di mohopa, tidi miabi, chipadi. Yo wirana tinya tinkara winyan night, kala tana, payoga shidi who you will le, bama mapipa, mashi who you will le, bama mapipa, dodo le, mamulin tado, jodiamia, chipwapo bola ge yabadi. Lagang jodiamiaga, yo wirana tinya tinkara winyan di, a chow say pino e, a suit whip chichang, lila mi, she a carga. Ati tensha psikeja di ga, yo wirana sadi, the bawa, pramata de yamyadi, a shiti apchiti, pinya de yamyadi, mashiti apchiti, hudo, ami mamyao, pesha toana in jim chipadi, piarbi rodo di, pramata de yaha, pinya de yaro e, chigan pito jao, lagam pramata de yamyago, a shiti ya, pinya de yamyadi, a chong say pino e, su wimya pito jao, a shiti yamya mahohu, a twin de ya, mashiti ya, ido de ye de, tama kejabadi. Yaku tila ya di ga. Binya de yamya di le, a chong a say bino e, a suit away kriya with it that. Pramata de yamya le, to ni macha, a chong a say bino e, a suit away kriya with it that. Piwi, binya a sheet de yam mahole in, binya a sheet de yam maho ta kero. Pramma le, a sheet de yam maho. Pramma a sheet de yam pile in. Pramma a sheet de yam pit the kero. Binya le, a sheet de yam piti, hu we, piti. Piyarbi do di, ido tila ya do jang. Pramma a suit away do te, chido. Pinya suit we pito, nga to the ba, yaucha, maima, pogo, tatawa, shila jabadi, she kaga, pinya de yamyago, mashi de yahu, titara, a pin, demon, no, prama de yamyale, kangai mama, mashi, pila gebadi, tojang, prama, ashi de yago, dine a dine te alone, lekantadu, mia, papyo toabi, pinya, mashi de yahu, can you tamu, miale, papyo toaga, nga mashi di, moho, nga shidi, nga e, kangjoni, sobiti, bega mala. Adi maho, nga beauty dina pchiti, ido timi kan yu mumia papuala geya badi, nga pudo amu akong so miadi, tu para tu piopia toaja di maho, nga nai kangjoni, sobi a pip, pyongle pipwa, lepaneja di hu, ido ria tisat yago, timi the bopaula gebadi, abe miavi, ria tisat yago, timi the bopautole, kamara gab, yabada, sadi, kilida, messenjeli, sinye bimba mumia, winkayami ma, damarabi. Padi, Kamaraga, Yabada, Sadi, Dile, Lugo, Miazo, Pubanse, Dan, Nisetta, Do, Yamyabin, Pipadi, Piarbido, Donaile, Kamaraga, Yabada, Sado, Kilita, Pyoga, Miai, Awin, Apu, Kanyayui, Miazo, Pubanse, Yege, Yabadi, Kamaraga, Sadi, Do, Apor, Night, Tailan, Yule, Labadi, Tojang, Tachaka, Sadi, Te, Kamaraga, Yabada, Sadi, Kilita, Shilin, Longanha, A Ye Chizon, Chilla, Gebadi, Tumia. Rada po yabo te, go yabo di, a ye chizon chilla gebadi, ido a yebo chene u taman nangebadi, Piarbi do di, ngezenga, a ye alioza, mwilio we pito ayone, la la ba gonde echozo sadi miana liapoje, alone ne padu pipadi, tadana da wongo, ngone ya, bieni liyembe, wo be tansaum piao, tansaum mi hule, sompia be, sanjimbe ayo miane, kinshin angle, josani tangage in pipa. Ria tisa de yago, tipi nao naika, go go go, yung tipi, sanjimbe, ayo miago le, chow yung jim, shido du, pila gebadi, go kaunly and kaumbe mama yuinai, go da brana who sompia che chabi, sanjimbe, ayo mia abo, a si ata, pe shagebadi, todo pietole,
Kamaraga Sadi Kilitamya Mapena de Jingo Atima Wimba Mamio Lindo Ayunga Bago Lo Aumashao Nine Bay Ni Pi Lea Domalo Pikama Alone Like a Yen Like Timya Winlage Yabadi Kamaraga Byabara Sadi Kilitamya Shile Mni E de A Chang Mashile Yin E Nidi Hutinya Dole A Chang Shile Yin Miazo Sasha Kadi on Suamu Piti Tojang Totiamya di Amipio on Totin Yami Tiamya Piti Ido Sompia be Totin Ye Josage Yabadi Machosa Miga Nalo Jinli let a gamma she di who tingeya dole the gay choza chido a ka kekeni yin sange yabadi Kamaraga Byabara Sadi Kilitamya Awima Kambe Tali Tadi Nima Sayi Lumi who Myolinge Dole let we naga Beishu Nija Lumia Benga Takedu Jama Yipye Malulu Piti Ti Anita and Kao Matemata Kanzaya Badi Ido Pima Trani Tamadi Dogo Pinyani Uriya Rupin Ni Logago, a sim mepia, sounds aga ya badi, Ubadan e ayon pieto, Mimina pipia nido, pipia mia e ya mu deja mu machibo, shouting gay be pieto, a day be a die, and Nisa doka, another lekanamia, pipuabo, timi la badi, che a taya a pia tada pieto, tuba ayon miadi, a pia night a gay machibe, Piadvido do e josa mu, no jamu, aneja jamna, timi ya bo, Piadvido do e josa. No jamu, anejedi, Piadavido rogo, nesebo, Piadavido ro, Josamu, no jamu, aneje jam, Pipola yabong rigo, Timi la yabadi, Kayitoa dumia, Mimini, a pianyo, Wanta yadi ma, Shikaga, Mimini, a night, Wantazwa, Nitange, Budo jam, Piti, Idobi, Kamaraga, Yabara, Sadi, Kilitamyai, a jam, a chu, Pisim, Padesa, Tamopamia, Tinshala, P, Kamaraga, Yabara, Sashidi, Togili. Dado jang, pietamia, mumudo, sinye miago, weban, pinta, nandi, a tea, timi, lila, nange, pi, pipa, di, e, timi, the bobo chedi, piadvido, e, a tinya, a mingo, taloka, long, lynching, doa, on, pisi, gebadi, piadvido, lula, down, dale, shapwe, gea, do, miaswa, piashin, goro, miago, putri, mia, jembe, pipa, di, badawa, de, bina, piti, hule, mayu, mapiti, hule, mayu, hudo, miaswa, piai, pimia, a dread, namele, Point to lynching lage yabadi. Miaswa piago, nale la takedo. Miaswa piai, diaro miagole, nale lage yabadi. Miaswa piai, the bita waka, tanga miagole, nale lage yabadi. The ma atta, niro di, petit bana, liwaro, petit ambida, the yamia, pipwa lage badi. Miaswa pia, hojage do, the board ma, miana lagao. Loka ji a pi a pi a ne atam yanai lagao. To pi bi miao, to sound pure so ye, nido di miyanai lagao. A pi bi a chong a juni, a gong so mia, dreche, we ban ye, bidi bana miyanai lagao. Linchinzo a di mi lavadi, ye a car night. Loka ji, makong so night out, ne ne do de yao, ngati bi, ngata yao, loka alema, pinyam yesi, gong gong bok heavy. The na mana, yabada, sashido, kilitado, gong yao, nga. Yao Tuan and Gaby, the Namana, Yabara, Sashido, Macaunia, so Kilida, the Yamuru, the Naga, County Tin, you think by the Saltado, Yamiada, Pidi, Beda Bawa, Pisi, Beda Goshen, Panzin. Tado, Pisimia Mahoja, Nalo Tado, Aya Piri, Na Pele, Mocha, Pia Mida, Piti, Ido, Coco, Go, Pinesula, Gebadi, Tojang, Coco, Drin, Tayaye, Yens, Tayaye, Sanya, Changja, Miago, Migo, Yen, Yang the Gedo, Ninja Badi, Todo Pietole, the Ma Pendu, Doe, Amani, the Ma Sound, Doe, Amamia Jang, Tadanado, Ma, Miazo, Atipa, Nina Ladi, Ati, Pia, Digo, Dimi, Nale, Layado, Jow, Mammy Melio, Bobo Sasa, Mimi Liolio, Bobo Sasa, Jongja me, Mani di, and be, the massa be, Miana, a mere long la, Uriya, Sile, Shini Badi, E. Amamia, E. Jima la, do, Dude Bamanago, Shilia, Malegula, do, Jow, the Adamia Pin, Dinding, Dinding di, and E. Tai, Lady Siaroji, Nebana, Dibati Night, Neban, a point Mamiago, but a mazo, Samyana, Niajo, Campion, Nebana, Dibani, Bele, who.
Ami baby, don't dab yagevadi. Turn out, sell away. Without the mei, tila tamari, pina, puimia, chuchong, jani, our mayan, ye, tadanado, na, ria, this, adaya, piaoya, digo, timi, be, samyana, tonya, jo, can she, ah, without the net, met, pele, and me, pin, without the mego, don't dab yagevadi. Milena, pina, what to piado, boda, wada, dadana, miai, a madi, le, miamau, dadanago, chala, bay, yanzi, doja, samyana, niang, aze, campin, milena, pina, what to pele, who, ami, tayu, milena, pina, what to, don't dab yagevadi. Ichamiago, sape, si, ye, ma, towe, wim, yam, yashi, get the pin, priya, I, jima, la, do, do, de, bamana, shi, the, among, a mema, machang, len, and pia, biamadi, to, do, pietolet. Town board, door down night, day out tail, lily out, a seminary way. They are hodging a mooping, ouchie, by my piansami, who ye were jet happy. They are not pieta miatan, the marketiga, a twin pin, wing every body. Lu and Yago, Aria tissa, the yapin, chomings in nine dole, ye bong ya, lumiama. You are sauna, yes sauna, who so at all. You are oo yak, you are oo yap by Sierra, miaji, pee, lagano, Sierra, name, but to quepia, a lagahu, tinkaya, delay, a mia. Apia Pipadi, Idobi, Mimi, Inye Mugo, Lilu Shubi, Tadanaro, Ajo, Teboyan, Ado, Consai, Lone, Mibadi, Idima, Piadbido, Shinyana, Iboa, Pissing, a Jingo, Tida, Yumiabin, Pipadi, Wapissing, a Jim Liza Co, Samana Tomzashi Dwai. Shinguna wanta e boa pisin a chin. Payadbido, Shinguna wanta di, at that donza connet, they car seconda wa pipadi. Payadbido, the Shinguna wanta di, seconda ta ayu night, tadana bang we yaw we, marabura mu, mahaganda yung we, chow nimya, priya sabigo, tinja lila gebadi, a marabura mu, mahaganda yung chongdai sachamya, tangado, jimia ni, siaro rotan we, pali toan, toani la nine, abidama, chigamya, winning ajani, palido mya, lila gebadi, piari do di, siatamani, drintombo mya, a two liza, gompu yala, ansat. ดินใดไหนอยู่อาลิโอซาผิดต่อเรียกปอลอลีจีนกินดูเมียผิดจ้าบาดีพยาบาลบีดอกุณาวันดาดีอัตเตนสังงานเนี่ยไหนซาเตนได้มาเซงเกยอยู่ยังกงมิวมหาศิษยารอทันเรียน ต้องลามยาญญ์เซนนายาดีที่ปฏิบัติติงจาเจโกเสียผิดดีที่ลีลาเตียนอยู่บีโตถั่วเข้าบาดีพยาบาลบีรอดีญญ์เซนนาเกยาดอเลพยาสุปันทาเกตุผิดต่อจองโตอตวินไนมิตรบาวนาเตยารอมยาโกดาปวามยาอยู่คุณนิดมยาเฉิงโกกงลนซีเกบาดีพยาบาลบีรอกุณวันตาดีลงเกรอเนเนงเงกาชวยเมียนเดนตองบอไนพยาแลอภูลัมเพลแลอกูตองบอไนตรินตองนี่รอชวยเมียนเดนพุ่งนี่อุญ นาโกผู้ด้วยแก่ยาบาดีเตยอาตมาเพียงปริตันธาราสกาโซดีโกผิดใจเองเสวนสาปีนาตวาชาในเตยนาจาแก่ยาบาดีอัตถะนาจาเองมีเมียนเองวิบันเยี่ยมเพียงญาอเมนตะคู่ลงลงลียาลียาผิดปวาแก่ดีอณียกแก่บาดีมีมีจำเปียงจ้องเปียงยอกปีญาอเฉิงลั้นช่องเส้นเป็นปิเสยตมะวายะตบอผิดตะกบาลงโชตวาอองญาอเมนปอกแก่บาดีชีขาไนอีอขาไนชีกาตีแก่ ปีโดอติอาลงดียงยินสังฆะแลปิโอจาปิเปียงเมียนลั่นจากงมาดิพยาบาลบีโดอีนะลงเสยวันแลปิติเมียหลวนนี่โดจองไทนี่ล้วยเมยแลนี่ล้วยเมยท่านี่ล้วยเลเมยอลุชาซงอริยะปุพผิดตอลั่นช่องจินอริยะปุพผิดลุ่ยนี่แกยาดิอธิผิดตวาแกยาบาดิอีโดเนียดิแลอาเมยมะวะมะลินตะลุผิดตอจองกบาจีญิ้งชันเยยารอมีหูโดสารันเนอัจฉาสารันตะคู่โกตะนี่แลยิน 3 5เจ้าเมียตีกงยีภွေนี้ยะละอองဖြစ်ပါသည်พยาบาลบีรออีบวรดีอีเมียเพียงวันตามุอลนอจูอทุอเกเมียอีอธิဖြစ်ยะตะลอทินภွေရှိပါသည်พยาบาลบีรอเบ็ดมาจิเลยอีอธิเป็นဖြစ်ยะပါသည်พยาบาลบีรออีบวรดีจะกุจะแคเนเนลิมลิเปมุอปิဖြင့်မွေမရှာအောင်จึ้งဆောင်แก่သူဖြစ်ပါသည်พยาบาลบีรออีตีละตมาดิไตขาကိုမိသူမြမစင်းစားရဲ့အောင်တပီးတော်ကိုယ်တိုင်စင်းစားเสียမရှိ အတိကျဆုံးနေခဲ့သူဖြစ်ပါသည်ဖျားပြီတော်ကိုတပီးတော်ဤဆရာသမားဖြစ်တော်တောင်မြို့မဟာကန္နာယုံဆရာတော်အရှင်စနကဘိဝန္တနှင့်တပီးများဖြစ်တော်တန်ခါကြီးများဒရင်သုံးပေါ်များကပင်အာတထာထ
တမျိုးကိုကိုအဖြစ်မျိုးရှိခဲ့ကြပါသည်ဖျားပြီတော့တောကြောင်းနေရာနဲ့တန်ခါနဲ့နေတကာကာမမြားကလည်းယဟန္တာမချလေးစားမှုအပြည့်ပြုခဲ့ကြရသည်အထည်ဖြစ်ပါသည်ဖျားပြီတော့ဤဘဝဒီတကာကာမတို့ကိုတိလာမြပြင်တကြိမ်တခါမှပေးဘူးသည်ဟူ၍မရှိဖြစ်ခဲ့ပါသည်လောကီဇံများဖြင့်လွတ်လပ်စွာပျော်ပါးပြီးနေခဲ့ပါသည်ထို့ကြောင့်အတဝမြားယောစီပိဖျားထက်ဖျားကြီးဖြစ်ရန်သာဤဆောင်နေခဲ့ပါသည်ဤသို့ပင်
le, piarbi dorogo, niseto, yagasado, kilitamiago, and enge mia, lochauchana in jim, machidigo, midu mia matidole, piarbi do ego, debido, a ti echa tibadi. Pega chidu miaga, piarbi dogo, china chabadi, piarbi doi, a lo kenyang. Ladi, Bilu Miago, Swiss Hound name Badi, Pierre Bidogo Leng, Alo Luz, Buma Shahu, Matazi Badi, Todo Pietole, Co Achaune, Amekoga, Pe Pieyan, Lamamindu da Pipadi, Go Siata Madrin, Domboni, Gogo Liza Jaro, Garga Mamia, Tudo Atien Yachene, Pierre Bido Bawa, Quahani, Kale, Bidogo, Tong Losi Gebadi, Todo Pietole, Yaya Lame, Huga, Miolinja Miabi, Matageva, E Akaishi. Pony Unia Nanin, Zagasami, Pio Pete, Yaya Jensemia, Pipwa Lagebadi, Yana Lame, who led Timmy Lagebadi, the gay Ria Dissa, the Yago, Tila, Do Aka, Go Atini, Amanda Yap, Yomabiana, Lao, Chalon La, the Pin, Ayaji Yapi, Name a tea time, a tea, Pia Jim Pipadi, the Yamho, the Night, Nene, Shine Shine, Tammy do a dread, the Ya a whole night, Neshimu, Pamana, Polo Yami, Ma, the Mara Pipadi, Tojang lay a pin at Tan, don't low one die. Jim Pipadi, a lee, a dine to ago, deep be ma, jin le gayado, a mau e, and a ye piano, a pico, deep be, one da yado, pamanago, ubama, piavi, miana, a hoop, pioya, bale me, shimmy den ponygo, piavi do, vint, ya hobo, daitong gebadi, piavi do, le, shimmy den pony ne a do, the other mam ya, hobioni gebadi, piavi do, di do, the yamya ya, ole, mepiato, drinage, shuchi, pwamya le, shibadi, piavi do, boa, a chow, no. Song shout hallo di ma, Piadabi do te, a chin a chin, a near tang gondu, your naked, tadana do night, shimmy matima, Ido pile yang, as in down jay kalima, sing, sing ye, sing te, gileta, a simiaga, susu, me, susu, lea, shidigo, the video di badi, ye a dwep, Piadabi do night, sing ye pia badi, yaku chain night, ye sing ye miago, Majoluana in the to ma, mocha egan, Joluana in me go, dine ye. Taumabin, she did ole, lumme ya bidu ala, chanda mumia, pipuani ya badi, idi ma, tadanado, a ye, shouta down so do, piada bido, shenguna wanda e boa a gemma, imiabin pipadi, piad bido do e boago, a nenge, shiliatuari, a tea, timbia, shauke di ma, boda bada wimia e boa, a mi, piaso, jenny, sellet, shouta down so di, chemia abo, imia, imia do, miasi pi, dreamy, jishu gemiahu, A lay and net, don't that door, Munaya, Yitan, Gemma, the bar, a charke sat, as old as he, Mamma, Shiva, Pia, Piadvido, Ido, Shoutaya, the ma, the Vido, Rogo, Compubo, a queen, ye yabo, a sazam, yapin, twisami, be, shed no labadi, Tadanado, na, ikedo, long, long, yalea, king, ebadi, Tojang, Piadvido, Rogo, Bogo, ye, and ne, a ya, she lay the hooping, a thief, my pure, Mamujaba, ya, a lay and net, Shoutaya, Bami, Pia. Piadri dodo e boa, shoutaja, nigong appear, shoutaya mima. Piadri dodo, ikedo, timiene dojao, ita danado, a ye, shouta, also je, puya bajan, who ye pipadi. Dadanado, a tue, a yedaga dote, a ye chisom pito. Jenny, dadanado, a trima, maji neyako, tongda, pesha, do mujaba, yam pipadi, piad. Pesha mu piwa mi amaji ne yama ye ne tadana. Samyana sachauka sabiro samyana ngazete yao bravi.